ကျွန်တော်တို့ကင်မရာနဲ့တက်ဆင်ပြန်ရိုက်ထားတာဖြစ်တဲ့အတွက်တိတ်တာမှမဟုတ်ပါဘူး။ကိုဖုန်းနဲ့ကိုစမ်းပြီးတော့မှလှုပ်ချလို့ရှိရင်ပို့ပြီးတော့တိတာတော့တွေ့ရမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။စုံတီကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တင်မဲ့ဗီဒီယိုတွေမှာလည်းပြန်ဆုံကြရအောင်။ကျေးဇူးတို့အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။